ဆွစ်ဇာလန်နိုင်ငံဂျနီဗာမှာရှိတဲ့ILO ကပအလုပ်သမားများအဖွဲ့ချုပ်မှာကျင်းပနေတဲ့အထွေထွေညီလာခံကိုတက်ရောက်ဖို့စစ်ကောင်စီကအဆိုပြုထားတဲ့မြန်မာနိုင်ငံကိုယ်စားလှယ်ကို NUG အမျိုးသားညီညွတ်ရေးအစိုးရကကန့်ကွက်မှုအပေါ် ILO Credential Committee ကလက်ခံစဉ်းစားခဲ့ပြီးတဲ့နောက်တက်ရောက်ခွင့်ပြုမှာမဟုတ်တယ်လို့မြန်မာနိုင်ငံကိုဘသူကိုစားပြုမလဲဆိုတဲ့ကိစ္စကိုတော့လာမယ့်စက်တင်ဘာလမှာကျင်းပမယ်ကုလသမဂအထွေထွေညီလာခံရဲ့ဆုံးဖြတ်ချက်အတိုင်းလိုက်နာဆောင်ရွက်သွားမယ်လို့တနင်္လာနေ့ကထုတ်ပြန်တဲ့ ILO ရဲ့အဲ့လိုမျိုးပေါ့နော်ဒီစက်ကောင်စီလိုမျိုးမတရားအာဏာသိမ်းလာတဲ့လူတွေကိုကန့်ကွက်ခဲ့ပူတာရှိတယ်အခုလည်အဲ့ဒီအခြေအနေပေါ်မှာမူတည်ပြီးတော့မှ NUG အစိုးရကတင်ပြတာဖြစ်တော့အဲ့ဒီမှာသူတို့ကရှင်ကြည့်လာတော့စကားဆောက်ကိုလည်းပဲလက်ခံလို့မရဘူးဆိုတာကိုသူတို့အနေနဲ့ဆုံးဖြတ်လာတာပေါ့အဲ့တော့ဒီ ILO ရဲ့ခရစ်တန်ရှယ်ကော်မတီကအခုလိုဆုံးဖြတ်ချက်ပေါ့နော်စစ်ကောင်စီရဲ့ကိုယ်စားလှယ်ကိုလည်းသူတို့လက်မခံဘူးဆိုတဲ့အဲ့ဆုံးဖြတ်ချက်ကအခုကျင်းပမဲ့ဒီကုလသမဂအထွေထွေညီလာခံကိုပဲလို့တက်ရောက်မှုတွေရှိနိုင်လို့ရှင့်သူဒီ WHO ဟိုဆုံးဖြတ်သွားပါမယ်ဆိုတဲ့ဟာကိုသူတို့ဟိုဖော်ပြထားတယ်ပေါ့เนาะစတင်ပါလာကြလို့ရှင်ကျွန်တော်ညွှန်ရောက်မှာကျင်းပမှာအဲကျင်းပတဲ့ဆင်ကြလို့ရှင်တစ်ခါပြန်ပြီးတော့အဲ့ဒီမှာအဲတင်အစိုးရစကားစအနေနဲ့လည်းတင်ပြလိုက်မယ်လို့ကျွန်တော်ယူဆတယ်ဒါမျှော်လင့်လို့ရတယ်အဲတပြန်တဲ့ထဲမှာလည်းပဲကျွန်တော်တို့ NUG အစိုးရဘက်ကလည်းတင်ပြရမယ်တောင်းဝန်တော့ရှိတယ်အဲတင်ပြလိုက်မယ်လို့
lo myo paw no di ko sa le tharo bak ka song phya ya khat ni de a ni tha chaung aku so yin thwe ni la kan aw tharo shwe de da mae a lo NUG a twat ja raw go di lo ILO ye credential committee ye song phya chat de paw no di ha re go chi pi raw NUG ni ne aw blo pyin sin tin ne lo myan le shin te cha ra ga raw ba le so aso ya ti ye so de a ni tha go chi de a chein ma nai ngan ta nai ngan a ni ne be phit phit ku lo thamak a ni ne be phit ku lo thamak so ra le di nai ngan di အဲ့ဒါနိုင်ငံပေါင်း 180 အဲ့တို့တော့လည်းပဲဒီဟာတွေကကျွန်တော်တို့ ਨੇ အလုပ်တွဲဖက်လုပ်တဲ့ရှင်းနေဒီရေပြောပြမှုအရာကျွန်တော်တို့ပို့ပြီးတော့ဟိုလေ့လာခွင့်ရလာတယ်ပို့ပြီးသိခွင့်ရလာတယ်ပေါ့နော်ဆိုတော့အဲ့ဒီချင်းကြတော့အဲ့လိုမျိုးအနေထားမျိုးပေါ်မှာမူတည်ပြီးတော့မှအစိုးရတရက်ကိုသတ်မှတ်တာဖြစ်တဲ့အတွက်ကြောင့်ဟိုအလှင့်စလို့ဟိုတတ်မှတ်ချင်တဲ့သတ်မှတ်လို့မရဘူးဟိုအဲ့ဒီချင်းကြတော့ကျွန်တော်တို့
ပါနော်အဲဒါကိုလေ့လာတဲ့နဲ့လေ့လာပြီးတော့မှဒါကိုပြည်ပဆုံဖြစ်အောင်စက်တင်ဘာလမတိုင်ခင်မှာစီဇန်ထားနိုင်တယ်ဆိုလို့ရှင်တော့ကျွန်တော်တို့နိုင်သွားနိုင်တယ်ကုလသမဂ္ဂမှာဒီလိုမျိုး ILO ဘက်ကဆုံးဖြတ်တာပေါ့နော်စစ်ကောင်စီကိုလည်းသူကအစိုးရတရက်နဲ့မညီဘူးဆိုတဲ့သဘောမျိုးဖြစ်တော့အဲ့တော့စစ်ကောင်စီအတွက်ကအခုလို ILO ရဲ့ဒီဆုံးဖြတ်ချက်ကဟိုဘလို့အကျိုးသက်ရောက်မှုဖြစ်လာနိုင်တယ်ရှင်အကျိုးသက်ရောက်မှုကတော့ကြီးတယ်ခင်ဗျဆိုလိုတာကကမ္ဘာကအသီးအမှတ်မပြုတ်ဘူးဆိုလို့ရှင်တော့သူတို့ကအသီးအမှတ်မပြုတ်ခံအပြုတ်မခံရတဲ့အစိုးရဖြစ်တဲ့အတွက်ကြောင့်သူတို့မများဆဆဘာမှလုပ်လို့မရတော့ဘူးပေါ့နော်သူတို့ရဲ့ဟာလာအထူးသဖြင့်မြန်မာနိုင်ငံအတွင်းမှာလည်းသူတို့တော်လန်ပုံကံနေနဲ့ပြည်သူလူထုတရက်လုံးကိုလည်းရင်ဆိုင်နေရတယ်။အဲဟိုတပြိုင်နက်တည်းမှာလည်းပဲနိုင်ငံတကာကလက်မခံဘူးဆိုတဲ့အနေအထားမျိုးဖြစ်တယ်ဆိုလို့ရှိရင်ဒါသူတို့ကဂျားဟိုဂျားတန်းမှာသူတို့ကဟိုဟိုဘက်လည်းလက်မခံပြည်တွင်းကလည်းလက်မခံပြည်ပလည်းလက်မခံတဲ့အချိန်ကျတော့
Now said to a Kabayan, a pini, a quinidi little Yaman Hoto. And we chee chijin a solution, the way we chee chiara le Kelan in the low, a la indigen and the inne, top bam who pigeon as we know ma, top bam who piara to Roli Kelan. ဒီမြန်မာနိုင်ငံရဲ့စစ်အုပ်ချုပ်ရေးရန်တရားကိုအတိအမှတ်မပြုတာတော့ဒါတကယ်တမ်းပြောရမယ်ဆိုလို့ရှင်ကန့်ကွက်ခံရတာပေါ့နော်ကန့်ကွက်ခံရပြီးတော့မှနောက်ဆက်တွဲအတိအမှတ်ပြုဖို့အတွက်အခက်အခဲဖြစ်လာတဲ့ဟာကဒါကျွန်တော်နားလည်ရသလောက်ကဟိုအိုင်အယ်အိုမှာဆိုဒုတိယအကြိမ်ဒါပေမဲ့အထွေထွေညီလာခံကြတော့သူတို့အတိအမှတ်ပြုတယ်ဗျအဲကျွန်တော်တို့ကနှစ်ထောင်ရှစ်မှာအဲဒီဗိုလ်ချုပ်တန
ဒီမိုကရက်တစ်အစိုးရပေါ့နော်NCGUB အစိုးရနဲ့ကျွန်တော်တို့ဒီဘက်ကအဲ့ဒါအမျိုးသားပြည်တော်စုမှန်နိုင်ငံမျိုးသားကောင်စီပေါ့ NCUB အဲဂျာမာရှိသွားတဲ့အခက်ခဲကြောင့်ကျွန်တော်တို့မအောင်မြင်လိုက်နိုင်ဘူးပေါ့နော်အကယ်၍အဲ့ဒီအခက်ခဲကိုကြော်လွားလိုက်နိုင်မယ်ဆိုရင်တော့မအောင်မြင်ချင်မှလည်းအောင်မြင်မှာဒါပေမဲ့ကျွန်တော်တို့ကရှုံးမှန်မှန်သိရတာနဲ့ကျွန်တော်တို့ကတမင်တသက်ကိုစံတက်တယ်စူ
ဆိုတော့ဒီနေ့ဒီချိန်မှာကတော့ကျွန်တော်တို့အတွေ့အကြုံရမယ်ပြီးတော့ဟာလာဟိုရှေ့ကပြောရမယ်ဆိုလို့ရှင်စစ်အုပ်ချုပ်ရေးရန်တရားကလည်းတုံလှုပ်သွားနိုင်တယ်ဆိုတော့အခုဒီနေ့ဒီချိန်မှာကတော့ကျွန်တော်တို့မှာရှိနေတဲ့အခွင့်အရေးကဒါထက်ပိုများတယ်ဗျာဘာကြောင့်လဲပြည်သူလူတည့်ရဲ့အလုံးဝနဲ့နူးနူးပူပူနွေးနွေးနဲ့တော်လန်နေကြတယ်နိုင်ငံတကာကလည်းပူပူနွေးနွေးနဲ့နောက်ကနေပြီးတော့မှဝိုင
ပြန် စင်ထားနိုင်မယ်ဆို လိုအပ်တာတွေ ပြန် စင်ထားနိုင်မယ်ဆို လို့ရှိရင် ဟို အောင်မြင်သွားနိုင်တယ် ဘာမပွိုင်းရဲ့ ပြောခွင့်ရ ကိုမိုးချမ်းကို ဗီဒီယို ကွန်ဖရင့်ကနေ ဆက်သွယ်မေးမြန်းခဲ့တာပါရှင်